ဖះရဲ့နှုတ်ကပတ်တော်ကိုအတူတကွာသွားရအောင်ဖះရဲ့နှုတ်ကပတ်တော်ကဒီနေ့မှာမိတ်ဆွေရဲ့အသက်တာကိုပြန်လည်ပြီးတော့သူနဲ့ယဉ်နီးဖို့ရန်အတွက်သွေးဆောင်လိမ့်မယ်လို့ကျွန်မယုံကြည်တယ်။ဒီနေ့ဟာယေရှုခရစ်တော်ဖះရဲ့ရှင်ပြန်ထမြောက်ခြင်းနေဖြစ်ပါတယ်လွန်ခဲ့တဲ့နှစ်2000ကဒီလိုနေ့ရက်မှာခရစ်တော်ကလူသားတွေအားလုံးအတွက်သူ့ရဲ့အသက်ကိုစွန့်ခဲ့တယ်ဒါမဲ့အဲ့ဒီတေခြင်းကသူ့ကိုမစည်းသားနိုင်မှုဖြစ်တယ်သူဟာတေခြင်းရဲ့အထက်မှာအောင်မြင်ဆိုးဆန့်ခဲ့တယ်အာမင်အဲ့ဒီခရစ်တော်ကကျမတို့ရဲ့ဖခင်ဖြစ်တယ်ဒီနေ့မှာကျမအနေနဲ့ခရစ်တော်ဖခင်ရဲ့ထမြောက်ခြင်းအကြောင်းကိုမပြောခင်မှာခရစ်တော်ဖခင်ရဲ့တေခြင်းအကြောင်းကိုအရင်ဆုံးပြောပြချင်ပါတယ်ခရစ်တော်ဖခင်ဟာဘာကြောင့်တေရလဲခရစ်တော်ဖခင်ဟာဘလို့တည်ခဲ့တယ်လေခရစ်တော်ဖခင်ကဘလို့ထမြောက်လာလဲခရစ်တော်ဖခင်ရဲ့ထမြောက်ခြင်းရဲ့တည်တည်ကဘာတွေလဲဆိုတဲ့အရာကိုဒီနေ့မှာကျွန်မအတူတကွာနှုတ်ကပတ်တော်ကိုလေ့လာသွားချင်တာဖြစ်တယ်။ဘာကြောင့်မလို့လဲဆိုတော့ခရစ်တော်ဖခင်ရဲ့တည်ခြင်းအကြောင်းကိုကျွန်မတို့မသိဘူးဆိုရင်ခရစ်တော်ဖခင်ရဲ့ရှင်ပြန်ထမြောက်ခြင်းကလည်းကျွန်မတို့အတွက်ဘာအဓိပ္ပာယ်မှမရှိဘူးဖြစ်တယ်။ဘာလို့လဲဆိုတော့ခရစ်တော်ဖခင်ရဲ့တည်ခြင်းဟာကျွန်မတို့အတွက်အဓိပ္ပာယ်ရှိတယ်ဆိုတော့နားလည်မှာပဲခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကလည်းသင်အတွက်အဓိပ္ပာယ်ရှိတယ်ဆိုတာကိုသင်သဘောပေါက်မှာဖြစ်တယ်။အဲကြောင့်မို့အရင်ဆုံးကျွန်မနဲ့အတူယေရှုခရစ်တော်ဖခင်ကဘာကြောင့်တေရတာလဲကျမတို့လူသားတွေဟာအပြစ်နဲ့ပြည့်တဲ့သူတွေဖြစ်ပါတယ်အာရံကနေစပြီးတော့အပြစ်တရားကလူသားရဲ့အတ္တတွေမှာနေရာယူလာတယ်ဒီအရာကိုယောမဩဝါဒစာအခန်းကြီး5အငယ်17မှာပြောတယ်နော်အပြစ်တရားသည်တယောက်သောသူအဖြစ်ဤလောကသို့ဝင်၍အပြစ်တရားအဖြစ်သေခြင်းတရားဝင်သည်နှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ရကြ၏အဲ့တော့ဒီကျမ်းစာကပြောထားတဲ့အတိုင်းပဲတယောက်သောသူအာရန်ရဲ့အပြစ်ကြောင့်မို့လို့အပြစ်တရားကလောကတွေကိုဝင်လာတယ်အပြစ်တရားရဲ့အဆုံးသက်ကဘာလဲဆိုတော့သေခြင်းဖြစ်တယ်အပြစ်ရဲ့အခကသေခြင်းအဲ့တော့အာရန်ရဲ့အပြစ်ကြောင့်မလို့လောကကြီးတစ်ခုလုံးရဲ့အထဲထဲမှာတယောက်သောသူအာရန်ရဲ့အပြစ်ကြောင့်မလို့လောကကြီးတစ်ခုလုံးမှာအပြစ်ဟာဝင်ရောက်လာတယ်။အဲ့ဒီအပြစ်ကြောင့်မလို့ကျမတို့ကိုယ်တိုင်ဒီလည်းပဲအဲ့ဒီအပြစ်ရဲ့ကြေးကျွန်းတွေဖြစ်ပြီးကျမတို့ကိုယ်တိုင်ကအပြစ်ကိုလုတ်တက်သောသူတွေဖြစ်တယ်။ကျမတို့ကောင်းတဲ့အရာနဲ့ဆိုးတဲ့အရာဆိုရင်ဆိုးတဲ့အရာကိုကျမတို့ပိုလုံကြပါတယ်။လက်တွေ့မလုတ်ရင်တောင်မှကျမတို့ရဲ့စိတ်နှလုံးထဲမှာဆိုးသွင်းတဲ့အရာတွေကအယံမင်းများပါတယ်။ဒါမဲ့ညီကောင်မောင်မတို့အဲ့ဒီအပြစ်ကလုတ်ပြီးသွားရင်ဒီတိုင်းမဲမပြီးသွားဘူးဖြစ်တယ်။အပြစ်ကနောက်ဆက်တွဲစိုးကျိုးတွေအများကြီးနောက်မှယူဆောင်လာတာဖြစ်တယ်။အဲ့တော့အပြစ်လုတ်လို့ရှိရင်အချို့လူတွေကဟာဘာဖြစ်လဲအပြစ်တစ်ခုပဲလုတ်မိတာပါဘာမှမဖြစ်တော့ပါမဟုတ်ပါဘူး။အပြစ်ကနာကျင်ခြင်းများစွာကိုယူလာတာဖြစ်တယ်။သူများရဲ့နာကျင်ခြင်းမဟုတ်ဘူး။ကိုပြန်လေပြီးနာကျင်စေတာဖြစ်တယ်။ဥပမာအာရနဲ့အေဝါကိုပဲကြည့်ပါတရေတတမှာအပြစ်ကိုနေရာပေးမိလိုက်တဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဖခင်ရဲ့မျက်မှောက်တော်ကနေထွက်သွားရတယ်ဖခင်နဲ့အဆက်အသွယ်ပြတ်သွားရတယ်ဒါတင်တာမကသေးဘူးချိန်ချင်းမင်္ဂလာကိုအဲ့ဒီနေ့မှာပဲသူတို့ခံရတယ်ဖခင်ကချိန်တယ်လူသားဟာပင်မန်းစွာနဲ့အလုပ်လုပ်ရမယ်အပြစ်ကြောင့်မလို့ပင်မန်းခြင်းကြီးစွာအလုပ်လုပ်ရတယ်ဒီအပြင်အမျိုးသမီးကလည်းနာကျင်ခြင်းဝေဒနာကိုခံစားရတယ်ကလေးမွေးတဲ့အမျိုးသမီးတွေဆိုရင်တည်တယ်ကလေးမွေးတဲ့ကဘလောက်တောင်နာကျင်လဲအဲ့ဒီနာကျင်မှုကဘာနဲ့မှနိုင်လို့မရအောင်ပဲလို့ပြောလို့ရှိကြအဲ့တော့ဒီအရာကိုကြည့်အပြစ်ကဘလောက်တောင်နာကျင်ခြင်းကိုယူဆောင်လာလေဒါရင်တော့မကသေးဘူးအဲ့ဒီအပြစ်ကြောင့်မို့လို့သူတို့ဟာရှက်ကြောက်ခြင်းနေနေရာယူလာတယ်ဖခင်ကိုပြန်တွေးဖို့ရန်အတွက်ကြောက်တယ်ဒီရင်တော့မကသေးဖခင်သူတို့ကိုပေးထားတဲ့အုပ်ဆိုးခြင်းအခွင့်အာဏာအဲ့ဒီနေ့မှပဲဆုံးရှုံးသွားတယ်အရင်တော့ကအာရန်ကဒီလောကကြီးတစ်ခုလုံးမှာရှိရှိသမျှတရားတွေတဘာဝပဝင်းခြင်းတွေအားလုံးကိုသူကအုပ်ဆိုးရတဲ့သူဖြစ်တယ်ဒါပေမဲ့သူဟာအပြစ်ကိုနေရာပေးမိတဲ့နေ့ကနေစပြီးတော့အုပ်ဆိုးခြင်းအခွင့်အာဏာဆုံးရှုံးသွားတယ်ဘေးအရာကမှသူ့ရဲ့စကားကိုနားမထောင်တော့ဘူးလောကကြီးကသူ့ရဲ့အပေါ်မှာဖြစ်သွားတယ်အရင်တော့ကလောကကြီးတစ်ခုလုံးသူ့ရဲ့အောက်မှာဒါပေမဲ့အခုကသူ့ရဲ့အထက်မှာဖြစ်သွားတယ်သူ့ရဲ့အခွင့်အာဏာတွေဆုံးရှုံးသွားတယ်ဒါနဲ့တော့မကသေးဘူးသူမွေးလာတဲ့တာသမီတွေကာအိနာနဲ့အဘေလာကလည်းအပြစ်ကြောင့်မလို့မိသားစုထဲမှာဝမ်းနည်းစရာတွေကိုယူဆောင်လာပေးတယ်။အချင်းချင်းတတ်တယ်။ညီကိုချင်းတက်ဖြတ်တဲ့အရာတွေဖြစ်တယ်။ဒေါသတွေနေရာယူလာတယ်။ဒီအရာတွေကဘေးကနေရောက်လာတာလေ။အပြစ်ကနေရောက်လာတာဖြစ်တယ်။ဒါကြောင့်မလို့လူရဲ့အတ္တတာထဲမှာအပြစ်ကိုနေရာပေးမိရင်လူပဲအဲ့ဒီအပြစ်ရဲ့စိုးကျိုးတွေကိုခံစားရတာဖြစ်ပါတယ်။အဲ့ဒီအပြစ်ကအယမ်းမဲနာကျင်စရာကောင်းတဲ့အရာကိုယူဆောင်လာတယ်။အဲ့တော့အဲ့ဒီအပြစ်ကကျမတို့လူသားကခံရတယ်ဒီထက်ပိုဆိုးတဲ့အရာကတော့အပြစ်ကတေခြင်းကိုယူဆောင်လာတယ်။တေခြင်း
သေခြင်းဆိုတာကျမတို့ရဲ့အခုလက်ရှိခန္ဓာကိုသေခြင်းတာမကထာဝရသေခြင်းဆိုတဲ့ဖခင်နဲ့ဝေးကွာခြင်းကိုယူဆောင်လာပေးတာဖြစ်တယ်ဒါပေမဲ့ဖခင်ကကျမတို့ကိုအဲ့ဒီလိုမျိုးနာကျင်ခြင်းတွေမခံစားစေခြင်းဘူးဒါကြောင့်မလို့ဖခင်သခင်ကနီလန်းပြင်ဆင်ပေးတယ်အဲ့ဒီနီလန်းကတော့ယေရှုခရစ်တော်ဖခင်ဖြစ်တယ်အဲ့ဒီကျမတို့ခုနဖတ်ခဲ့တဲ့ယောမဩရစာအခန်းကြီး5အငယ်7အောက်မှာအငယ်16ရောက်တဲ့အခါမှာဒီလိုဆက်ပြောတယ်ကျမ်းစာကအကြောင်းမူကားတယောက်သောသူသည်နားမထောင်သောအဖြစ်လူအများတို့သည်အပြစ်ရောက်သည့်ဤသူတယောက်သောသူသည်နားထောင်သောအဖြစ်လူများတို့သည်ဖြောင့်မတ်ရာသို့ရောက်ရကြ၏အဲ့တော့ခရစ်တော်ဖခင်ရဲ့နာထောင်ခြင်းအပြင်ကျွန်ုပ်တို့သည်ဖြောင့်မတ်ရာသို့အပြစ်သားဘဝကနေဖြောင့်မတ်တဲ့ဒုဘဝကိုပြန်လည်ရောက်ရှိရတဲ့အခွင့်ကိုရတယ်။ပြင်းစွာသောဝေဒနာတွေခံစားရတဲ့ဘဝကနေပြီးတော့လွတ်မြောက်ခွင့်ရတယ်။ဒါပေမဲ့အဲ့ဒီပြင်းစွာသောဝေဒနာကဘယ်သူခံရသလဲ။ယေရှုခရစ်တော်ဖခင်ကကျမတို့ရဲ့အပြစ်ကြောင့်ကျမတို့ခံရမယ့်ပြင်းစွာသောဝေဒနာတွေကိုသူခံခဲ့ရတာဖြစ်တယ်။အဲ့ဒီနေ့မှာကျွန်မတတိယစီချင်တယ်ကျွန်မတို့ဟာအပြစ်သားဖြစ်တယ်ကျွန်မတို့ရဲ့အပြစ်တွေကြောင့်မို့လို့ကျွန်မတို့ဟာပြင်းစွာသောဝေဒနာနဲ့ထိုးနှိပ်ဆက်ခြင်းကိုခံရမယ့်သူတွေဖြစ်တယ်ဒါပေမဲ့ကျွန်မတို့ရဲ့ကိုယ်စားခရစ်တော်ဖခင်ဟာလွန်ခဲ့တဲ့နှစ်2000မှာထိုးနာကျင်ခြင်းကိုခံစားခဲ့တာဖြစ်တယ်အဲ့ဒီနာကျင်ခြင်းကိုကျွန်မအနေနဲ့အယောက်ချင်းစီတိုင်းကိုပြန်လည်ပြီးတော့တတိယစီချင်တယ်အဲ့ဒီနာကျင်ခြင်းကခရစ်တော်ခံခဲ့တာဟာအင်းကျမတို့မေ့ပစ်လိုက်ဖို့ရန်တော့မဟုတ်အထူးသဖြင့်အခုလိုကာလမျိုးမှာခရစ်တော်ဘုရားအသေးခံတဲ့ခရစ်တော်ဘုရားထမြောက်တဲ့ကာလမှာကျမတို့အထူးပဲအောက်မေ့တည်ရဖို့ရန်တော့လိုအပ်တယ်ဒီလိုပြောလို့ဒီနေ့တည့်ရပဲအောက်မေ့ပါလို့ပြောချင်တာမဟုတ်ဘူးကျမတို့ဒီနေ့ကစပြီးနေ့ရက်တိုင်းမှာအောက်မေ့ဖို့ရန်တော့လိုအပ်တယ်ဘာကြောင့်လဲဆိုတော့အဲ့ဒီခရစ်တော်ဘုရားပေးခဲ့တဲ့အဖို့ခါကအရင်ပဲကြီးမားလွန်းနေဆိုတဲ့အရာကိုအယောက်ချင်းစီတိုင်းကိုနားလည်စေခြင်းနဲ့ကျမတို့ခရစ်တော်ဘုရားရဲ့အဖို့ခါပေးခြင်းကိုရှော့တွက်တတ်ကြတယ်အချို့ကခရစ်တော်သေတယ်လို့ပြောရင်နော်အသက်ထွက်သွားတယ်အဲဆိုပြီးတော့အသက်ထွက်သွားတယ်အဲ့လောက်ပဲလို့ထင်တာဒါပေမဲ့အဲ့လိုမျိုးမသေဘူးခရစ်တော်ကခရစ်တော်သေတာကအစိတ်တောက်ပြီးသေတယ်လို့မလွယ်ဘူးခရစ်တော်သေတာကနော်အနာပြစ်ပြီးတော့နော် accident ဖြစ်ပြီးသေသွားတယ်လို့လည်းမလွယ်ဘူးဖြစ်တယ်ခရစ်တော်သေတာကရက်ရက်ဆက်ဆက်နာကျင်ခြင်းခံပြီးတော့သေဆုံးခဲ့ရတာဖြစ်တယ်ကျွန်မစဉ်းစားတယ်ဘာကြောင့်အဲ့လိုပုံစံနဲ့ခရစ်တော်အသေးခံရတာလဲဘာလို့လဲကိုတော့ဘာကြောင့်ကားတိုင်းတော့လဲ why god the cross why the cross ဘာကြောင့်မလို့ကားတိုင်းကိုကိုတော်ကရွေးချယ်ခဲ့ရတာလဲဘာကြောင့်မလို့အနာကျင်ဆုံးဆိုတဲ့ crucifixion ဆိုတဲ့အသေးသက်ခြင်းမျိုးနဲ့ကိုတော်ကအသေးခံခဲ့ရတာလေအခြားနီးလမ်းမရှိဘူးလားကျမအနေနဲ့မေကွန်များကြီးထုတ်ဖူးတယ်အရင်တော့ကလူတွေကပြောတယ်မင်းတို့ဖခင်ကလေကွာတနာစရာကြီးလူတွေလက်ထဲမှာနာနာကျင်ကျင်နဲ့နာကျင်ပြီးတော့အသေးစိုးနဲ့တည်ရတယ်လို့လူတွေပြောတဲ့အရာကိုကျမကြားတဲ့အခါမှာလေကျမအဲ့ဒီမေကွန်ကိုထုတ်ခဲ့ဘူးတယ်ဘာလို့လဲကိုတော်ဘာကြောင့်မလို့အဲ့ဒီပုံစံနဲ့ကိုတော်အသေးခံရတာလေဘာလို့ခရစ်တော်အဲ့လောက်တည်ခြင်းအစိုးမျိုးနဲ့အသေးခံရလဲဆိုတော့အပြစ်ကဆိုဂျိုးကအဲ့လောက်ဖြစ်လို့ဖြစ်ပါတယ်အပြစ်ရဲ့ဆိုဂျိုးကအဲ့လောက်ထိဆိုးရွားတဲ့ညှင်းဆဲခြင်းကိုခံရမှာဖြစ်တော့ကြောင်းဖြစ်ပါတယ်ညီကိုမောင်မတို့ကျမတို့ရဲ့အပြစ်ကအဲ့လောက်ထိဆိုးရွားတဲ့ရလက်ကိုယူဆောင်လာပေးတာဖြစ်တယ်အဲကြောင့်မို့အပြစ်ကအလွန်မဆိုးရွားတဲ့ရလက်ကိုယူဆောင်လာတယ်ဆိုတာကိုအယောက်ချင်းစီကိုနားလေပြီအဲ့ဒီအပြစ်ကိုယွန်းရှာစေခြင်းနဲ့အဲ့ဒီအပြစ်ကိုခွင့်လွှတ်ပေးတဲ့အဲ့ဒီအပြစ်ကိုယူဆောင်ပေးတဲ့ခရစ်တော်ဘုရားပေးခဲ့ရတဲ့အဖို့အခကိုအောက်မေ့စေခြင်းနဲ့အဲ့ဒီအပြစ်တွေကလွယ်လွယ်လေးနဲ့တင်ပွားတက်တာတွေမှမရှိတော့တာမဟုတ်ပါဘူးကြီးစွာသောအဖို့အခကိုခရစ်တော်ဘုရားဟာပေးခဲ့ရတာဖြစ်တယ်ဒါမှမဟုတ်ဒီနေ့မှာနည်းနည်းလောက်ကျမနဲ့အတူခရစ်တော်ဘယ်လိုပုံစံနဲ့အသေးခံခဲ့ရလဲဆိုတော့ခဏလောက်ဆင်ခြင်စေခြင်းနဲ့ခရစ်တော်ဘုရားအသေးခံဖို့ရန်အတွက်ခမည်းတော်ဘုရားကကြိုတင်ပြီးတော့ prophet ပြုခဲ့တယ်ခရစ်တော်ကအခြားနိလန့်နဲ့တေခံမှာမဟုတ်ဘူးအစိတ်ခက်ခံပြီးတေခံမှာမဟုတ်ဘူးယောဂာနဲ့တေမှာမဟုတ်ဘူးခရစ်တော်ဘုရားအသေးခံမဲ့ပုံစံကိုအရင်ကတည်းကဓမ္မဟောင်းခေတ်ကာလမှာကတည်းကဘုရားခင်ကကြိုတင်ပြီး prophet ပြုပြီးသားဖြစ်တယ်အဲ့ဒီအရာကိုဣသရေလလူမျိုးတွေတိုးထဲမှာသွားတဲ့အချိန်မှာဘုရားခင်ကကြိုတင်ပြီး prophetic art အနေနဲ့ဖော်ပြခဲ့တယ်တိုးလျာကျမ်းထဲမှာကျွန်တော်တို့မြင်ရတယ်တော်လျာကျန်ခန်းကြီး27အငယ်8နဲ့9မှာဣသရေလလူမျိုးတွေကဖျားသခင်ကိုပုံကန့်တယ်ဖျားသခင်ကိုအပြစ်တင်တယ်
ဖယားခင်ကသူတို့ပေါ်မှာမကောင်းမြတ်ဘူးငါတို့ကိုမာနမဟုတ်ပဲကြွေးတယ်ငါတို့စားကျင်တဲ့အရာတွေကိုဖယားကမကြွေးဘူးစသဖြင့်ဖယားကိုသူတို့အပြစ်တင်ပြီးတော့ဖယားကိုပုံကန်တဲ့အတွက်ကြောင့်ဖယားခင်ကတောထဲမှာမီးမွေတွေကိုလွတ်ပြီးသူတို့ကိုကြိုက်စေတယ်အဲ့ဒီအခါမှာသူတို့နေမကောင်းနေဖြစ်ကြတယ်တေကြတယ်အဲ့ဒီအခါမှာသူတို့ကဖယားကိုနောင်တရပြီးတော့တောင်းမှန်တယ်အိုးကိုရောကျွန်တို့ကိုခွင့်လွှတ်ပါကျွန်တော်တို့ကြီးမားတဲ့အပြစ်ကိုပြုတ်မိပါပြီဆိုပြီးအလုံးတောင်းမှန်တဲ့အခါမှာဖယားကသူတို့ကိုနီလန်တစ်ခုပေးတယ်မောရှေကိုပြောတယ်ကျေးဝါမွေရုပ်ကိုလုတ်ပြီးတော့ညှောက်ထားရမယ်ပြီးလူတွေကိုကြည့်ခိုင်းရမယ်မကြမ်းမာတဲ့လူတွေကိုကြည့်ခိုင်းရမယ်ဒီမွေရုပ်ကိုကြည့်တဲ့အခါမှာလူတွေဟာကြမ်းမာလိမ့်မယ်လို့ဖယားခင်ကဒီတောလျာကျမ်းခန်းကြီး27အငယ်8နဲ့9မှာပြောခဲ့တယ်အဲ့ဒီပြောတဲ့အတိုင်းပဲမောရှေလုတ်တယ်လူတွေဟာမွေရုပ်ကိုကြည့်တဲ့အခါမှာကျမ်းမာခြင်းရတယ်ဒီအရာကိုပြန်ပြီးတော့ယေရှုခရစ်တော်ဖျားကပြန်ပြီးတော့အနက်ဖွင့်ထားတယ်เนาะယောဟန်ခန်းကြီး3အငယ်14-15မှာယေရှုကပြန်ပြောတယ်သူတည်ရမယ့်ပုံစံကဒီအတိုင်းပဲဖြစ်တယ်ဒီမှာနဲ့အတူဖတ်ကြည့်ရအောင်ယောဟန်ခန်းကြီး3အငယ်14-15မှာမိုးရှိသည်တောနိုင်မွေကိုမြောက်ထားတကယ်တော့လူသားသည်မြောက်ထားခြင်းကိုခံရမည်အကြောင်းမူကားထိုသားတို့ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ခြာရအသက်ကိုရမည်အကြောင်းဒီဒီကျမ်းစာမှာပြောထားတဲ့အတိုင်းပဲမောရှိကတော့မှမွေကိုမြောက်ထားသလိုပဲငါဟာမြောက်ထားခြင်းခံရမယ်ဖယားခင်ကကြိုတင်ပြီး prophet ပြုခဲ့ပြီးသားဖြစ်တယ်ယေရှုအသေးခံရမယ့်ပုံစံဒီဘေးပုံစံလဲကားတိုင်းမှာမြောက်ထားခြင်းကိုခံရမယ်ပုံစံနဲ့အသေးခံရမယ်ခရစ်တော်လဲကြိုပြီးတော့ဒီအရာကိုသိပြီးသားဖြစ်တယ်ဒါကြောင့်မလို့ကားတိုင်းဟာခရစ်တော်သွားကိုသွားရမယ်နေရာဖြစ်တယ်ကျွန်တို့ရဲ့ဝိညာဉ်ကျမ်းမာခြင်းရဖို့ရန်အတွက်အဲ့ဒီကားတိုင်းကိုကြည့်တဲ့အခါမှာပဲကျွန်တို့ရဲ့ဝိညာဉ်ဟာကျမ်းမာခြင်းရမှာဖြစ်တယ်။ဒါကြောင့်မလို့ကားတိုင်းလမ်းကလွဲပြီးတော့အခြားနီလန်ယေရှုရွေးချယ်လို့မရခဲ့ဘူးဖြစ်တယ်။ဒီနီလန်တစ်ခုပဲရှိတယ်။ဟေ့ပြန်အဲ့ဒီကားတိုင်းမှာချိတ်ဆွဲတဲ့အခါမှာဘလို့ဖြစ်မလဲဆိုတဲ့အရာကိုယေရှုကကြိုသိပြီးသားဖြစ်တယ်။ဒါကြောင့်မလို့တပည့်တွေကိုပြောတယ်။ကျမနဲ့အတူဖတ်ကြည့်ရအောင်။မဿဲခဏ16အငယ်27မှာထိုမှာတပါကိုရိုဒီယေရုရှလင်မြို့သို့သွားရမည်အလူအကြီးကယေပရောဟိတ်ကြီးကျမ်းပြုစီရာတို့လက်၌များစွာခံရမည်အသေးသက်ချင်းကိုလည်းခံရမည်သုံးရက်မြောက်သောနေ့၌ထမြောက်လိမ့်မည်ဟူသောအကြောင်းများကိုထိုအခါမှစ၍တပည့်တော်တို့အားပြတော်မူ၏အဲ့တော့ဒီကျမ်းစာမှာလေခရစ်တော်ကကြိုပြီးတော့သူသေမဲ့ပုံစံကိုပြောပြထားတယ်ဒီကျမ်းစာမှာပြောထားတဲ့အရာလေးကိုပြန်ပြီး highlight လုပ်ချင်တယ်ကျမ်းပြုစီရာတို့လက်၌အများစွာခံရမည်များစွာခံရမည်ဆိုတာဘာလဲနှိပ်စက်ခြင်းပြင်းစွာခံရမယ်ခရစ်တော်ရဲ့အသေးခံခြင်းကတတတတလေးသေးသွားရမှာမဟုတ်ဘူးခရစ်တော်ဟာများစွာသောနှင်းစေခြင်းကိုခံကိုခံရမယ်ဘာလို့လဲအပြည့်အခါကနာကျင်ခြင်းဖြစ်တယ်အပြည့်အခါကဝန်းနေစရာတွေဖြစ်တယ်အပြည့်အခါကဆုံးရှုံးခြင်းဖြစ်တယ်အပြည့်အခါကအရာခသိမ်းပေးလိုက်ရခြင်းဖြစ်တယ်မျက်နှာသာလွှဲခြင်းခံရခြင်းဖြစ်တယ်အဲ့တော့ကျမတို့အဲ့ဒီအရာတွေအားလုံးကကျမတို့မခံရဖို့ရန်အတွက်ယေရှုကသူခံရမယ်များစွာသောစင်ရဲ့ခြင်းကိုသူခံရမယ်ဆိုတဲ့အကြောင်းကိုဒီကျမ်းစာကနေသူကြိုပြီးတော့ပြောခဲ့တာဖြစ်တယ်။အဲ့ဒီပြအသေးသက်ခြင်းကိုလည်းသူခံရမယ်။ခရစ်တော်ကသေတဲ့အခါမှာခရစ်တော်ကနှင်းစေခြင်း၊နာကျင်ခြင်းနဲ့ပဲမရက်တန့်သွားဘူး။အပြည့်အခါကသေခြင်းဖြစ်တဲ့အတွက်အသေးသက်ခြင်းကိုလည်းသူခံရမယ်ဆိုတာကြိုတင်ပြီး prophet ပြုခဲ့တယ်။ဒီပြင် prophet ဟေရှာယကလည်းကြိုတင်ပြီး prophet ပြုခဲ့တယ်။ခရစ်တော်သေမဲ့ပုံစံကိုကျွန်မတို့လည်းတို့ကြည့်ကြည့်ရအောင်ဟေရှာခန်းကြီး53အငယ်9နဲ့6မှာထိုသူသည်ငါတို့လွန်ကျူးသောအပြစ်များကြောင့်နာကျင်ထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်များအပြင်ငါတို့သည်အနာပြောက်လျက်ရှိကြ၏ငါတို့ရှိသမျှသည်တိုးကဲ့သို့လမ်းလွှဲလျက်ကိုယ်လမ်းသို့အတိတ်တိလိုက်သွားကြသည်ဖြစ်၍ခြားရဖျားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်သို့တင်လိုက်လေ၏ကျမတို့ရဲ့အပြစ်များအားလုံးကိုခရစ်တော်အပေါ်ကိုတင်တဲ့အခါမှာခရစ်တော်ဟာနာကျင်ခြင်းထိုးနှက်ခြင်းနှိပ်စက်ခြင်းတို့ကိုခံရတယ်ကျမတို့ငြိမ်သက်ခြင်းနဲ့ချမ်းသာခြင်းကိုရဖို့ရန်အတွက်ဆုံးမခြင်းကသူ့အပေါ်ကိုရောက်လာတယ်ကျမတို့အခြားနည်းလည်းမရှိခရစ်တော်ဟာကြီးစွာသောနာကျင်ခြင်းကိုခံခဲ့ရတာဖြစ်တယ်ဒီအပြင်တော့
ဒီအပြင်ဒါဝိမင်းကြီးကလည်းဖျားခင်ရဲ့ prophetic ဉာဏ်ပညာနဲ့သူမေရှိယရဲ့အသေးခံခြင်းပုံစံကိုသူယူပါယုံရတဲ့အတွက်ကြောင့်သူရေးသားထားတယ်။ဆာလံအခန်းကြီး22အငယ်14ကနေပြီးတော့18မှာကျွန်ုပ်ဒီရေကဲ့သို့တွင်ခြင်းကိုခံရ၍အယိုးအစစ်ရှိသမျှတို့သည်ပြုတ်ကြပါ၏ကျွန်ုပ်နှလုံးသည်ဖျောင်းကဲ့သို့ဖြစ်၍ယင်ထဲမှအရေးကြုံလျက်ရှိပါ၏ကျွန်ုပ်ခွန်အားသည်အိုးချမ်းကဲ့သို့ခမ်းခြောက်၍ရှာလေပါယုံ၌ကက်လျက်ရှိပါ၏ကျွန်ုပ်ကိုသေးမြေတိုင်အောင်ချတော်မူပါပြီခွေးတို့သည်ကျွန်ုပ်ကိုဝိုင်းလျက်ဆူဝဲသောလူဆိုးတို့သည်ဝန်းရံလျက်နေ၍ကျွန်ုပ်၏ခြေလက်တို့ကိုထိုးပေါက်ကြပါပြီကျွန်ုပ်အယိုးရှိသမျှတို့ကိုကျွန်ုပ်ရေတွက်နိုင်ပါ၏သူတို့သည်ကျွန်ုပ်ကိုကြည်မြင်၍အာရလျက်နေကြပါ၏ကျွန်ုပ်အဝတ်ကိုအချင်းချင်းဝေဖန်၍ကျွန်ုပ်အင်းကြီးကိုစာရေးတံချကြပါ၏ဒီကျမ်းစာဟာဒါဝိမင်းကပရိုဖက်ညံနဲ့ရေးထားတာပါအဲ့ဒီခေတ်တုန်းကဒီလောက်ရရဆက်ဆက်ပုံစံနဲ့တတ်တဲ့အသေးတချင်းမျိုးမရှိသေးဘူးဖြစ်တယ်အဲ့ဒီခေတ်မှာတပုံနေနော်စစ်ပြိုင်တဲ့နိုင်ငံကရန်သူတွေဆိုရင်သူတို့တတ်တဲ့ပုံစံကခေါင်းဖြဲ့ရင်ဖြက်နော်မို့ရင်ဓာတ်နဲ့ထိုးပြီးတတ်ရင်တတ်ဒီလောက်ပဲဒီလိုမျိုးရရဆက်ဆက်ညင်းစေတဲ့အသေးတချင်းမျိုးကဒါဝိဒ်တို့ခင်မှာမရှိသေးဘူးဖြစ်တယ်ဒီလိုမျိုးပုံစံနဲ့တတ်တဲ့ရာကယောမအမ်ပရာခင်မှာပဲရှိတယ်ယေရှုခရစ်တော်ရဲ့ခင်မှာပဲရှိတာဖြစ်တယ်အဲ့ဒီအသေးခံခြင်းကဒါဝိဒ်မင်းကပရိုဖက်ညံနဲ့သူရေးထားတာဖြစ်တယ်။ဘလောက်တောင်မှခရစ်တော်ဟာညှင်းစေခြင်းနဲ့စည်ရဲခြင်းကိုခံရမလဲဆိုတဲ့အရာကိုဖော်ပြထားတာဖြစ်တယ်။ညီကောင်မောင်တို့အပြစ်ရဲ့အခါကအဲ့ဒီနာကျင်ခြင်းဖြစ်တယ်။နည်းနည်းလေးမဟုတ်ဘူး။အယလုံးပင်ကြီးမားလွန်းတာဖြစ်တယ်။အယိုးတွေအလုံးပြုတ်ထွက်သားတယ်လို့မျိုးနှလုံးသားထဲမှာဖျောင်းအရေးကြုံထားတယ်လို့မျိုးပူလောင်ခြင်းတွေဖြစ်တယ်။ညင်အောင်ကြည့်ပါခရစ်တော်ဟာဘလောက်တောင်မှအဲ့ဒီကားတိုင်းမှာခံစားခဲ့ရတယ်လေဆိုတဲ့အရာ။အဲ့ဒါတွေအားလုံးကအပြစ်ရဲ့အခတွေပဲဖြစ်တယ်။ကျမဘာကြောင့်မလို့ဒီအရာကိုပြန်လည်ပြီးတော့ပြောပြနေရတာလဲဆိုတော့အချို့ခရစ်ယာန်တွေကခရစ်တော်သေတယ်ဆိုတဲ့အရာကိုပုတ်ပုတ်လေးပဲတွေးမိတကြလို့ဖြစ်တယ်။ခရစ်တော်ရဲ့အသေးခံခြင်းကအဲ့လောက်မလွယ်ဘူးဆိုတာအားလုံးကိုပြန်လည်ပြီးတော့သတိပေးခြင်းတွေ။ကျမတို့ကိုခရစ်တော်ကယ်တင်ခဲ့တာကအေးအေးစစ်စစ်လေးနဲ့အသေးခံပြီးတော့သေသွားတာမျိုးမဟုတ်ဘူးဆိုတာကိုအားလုံးကိုပြန်လည်ပြီးသတိပေးချင်တာဖြစ်ပါတယ်။ဒီအပြင်ခရစ်တော်ဖျားကသူအသေးခံတဲ့နေ့ရက်မှာဘယ်လိုမျိုးပုံစံနဲ့ဖြတ်တန်းခဲ့ရလဲဆိုတဲ့အရာကိုလည်းကျွန်မနည်းနည်းထပ်ပြီးတော့ပြောပြချင်တယ်။ခရစ်တော်ဘလို့အသေးခံခဲ့ရလဲ။ခရစ်တော်ကသူအသေးမခံခင်ဂေသရှမဥယျာဉ်မှာသွားပြီးသူဆုတောင်းခရဲကနေပြန်လေ။ခရစ်တော်ကအယံနာကျင်နေပြီဖြစ်တယ်။စိတ်ပိုင်းဆိုင်ရာမှာခရစ်တော်ကအလွန်မပြင်းထန်တဲ့ခံစားမှုကြီးကိုသူစတင်ခံစားနေရပြီ။အဲကြောင့်မလို့မသေးထဲမှာဗာပြောလေးဆိုလို့ရှိရင်မသေး26အငွေ38မှာသူတေလောက်အောင်စိတ်ညှိုးငယ်ခြင်းရှိတယ်လို့ပြောထားတယ်။တေလောက်အောင်စိတ်ညှိုးငယ်ခြင်းရှိတယ်။ပြင်းထန်တဲ့စိတ်ပိုင်းဆိုင်ရာဖိစီးမှုကြီးကိုခရစ်တော်ကပထမဦးဆုံးဂေသရှမဥယျာဉ်မှာခရေကခံစားနေရပြီဖြစ်တယ်။ဒါကြောင့်မလို့သူ့ရဲ့ကိုယ်ခန္ဓာတွေကနေပြီးတော့ချွေးတွေကသွေးလိုမျိုးထွက်တယ်။သွေးပညာရှင်တွေကဒီလိုခန့်မှန်းတယ်။ချွေးတွေကသွေးလိုထွက်တယ်ဆိုတာကဒါမမှုမမှန်တဲ့ခန္ဓာကိုယ်ရဲ့တုံ့ပြန်မှုဖြစ်တယ်။အလွန်တရာစိတ်ဖိစီးတဲ့အခါမှာဒီချွေးဟာသွေးကဲ့သို့ထွက်နိုင်တာဖြစ်တယ်လို့သူတို့ကဆိုကြတာဖြစ်တယ်။အဲ့တော့ခရစ်တော်ဟာဘလောက်တောင်မှစိတ်ပိုင်းဆိုင်ရာမှာညှင်းဆဲမှုနဲ့ဖိစီးမှုကြီးစွာခံစားရတယ်အဲ့ဒီပြင်ယေရှုကဘာပြောလဲဆိုတော့စိတ်ဝိညာဉ်ကဆန္ဒရှိပေမဲ့ကိုယ်ခန္ဓာကအားနေတယ်ခရစ်တော်ကဝိညာဉ်ကတော့ခမည်းတော်ရဲ့အလိုတော်ကိုသူအရင်လိုက်ပေးခြင်းပါတယ်ဒါပေမဲ့ကိုယ်ကအားနေနေတယ်ခရစ်တော်ရဲ့ကိုယ်ခန္ဓာထဲမှာအားမရှိတယ်လို့မျိုးဖြစ်နေပြီခရစ်တော်အသင်မခံရသေးလူလက်တို့လာမဖမ်းရသေးဒါပေမဲ့အဲ့ဒီအချိန်မှကလေးကခရစ်တော်ရဲ့အရှိမသူမြင်အောင်ကြည့်ရမြောက်များစွာသောသူတွေသူ့ကိုညင်စေမဲ့အရာတွေသူနာကျင်မဲ့အရာတွေမြောက်များစွာသောသူတွေကသူ့ကိုစတွေးနဲ့ထွေးမဲ့အရာတွေပြည့်ရည်ပြုတ်မဲ့အရာတွေလမ်းမှာသူခံရမဲ့ဒဏ်ချက်တွေအဲ့ဒီအပြင်ကားတိုင်းမှာသူခံရမဲ့တန်နဲ့ရိုက်နှက်ခြင်းရဲ့ခံစားရမဲ့အရာတွေဒီအရာတွေကိုသူတွေးကြည့်တယ်ဒီအပြင်အကြီးမားဆုံးအရာကတော့ခမည်းတော်ကသူ့ကိုစွန့်ပစ်တော်မယ်
သူ့ကိုမျက်နှာလွှဲသွားတော့မယ်။ထာဝရကာလအထိတိုင်အောင်ခမီးတော်နဲ့သူ့ဟာမျက်နှာချင်းဆိုင်နေခဲ့တဲ့ဘဝကခမီးတော်ကသူ့ကိုမျက်နှာလွှဲသွားတော့မယ်။ဒီအရာကသူ့အတွက်အလွန်ပင်ပြင်းပြတဲ့ခံစားချက်ကြီးကိုဖြစ်ပေါ်စေတာဖြစ်တယ်။ဒီအရာကသူ့အတွက်အလွန်ပင်ပြင်းထန်တဲ့စိတ်ပိုင်းဆိုင်ရာဖိစီးမှုကြီးကိုဖြစ်ပေါ်စေတာဖြစ်တယ်။အဲ့တော့ခရစ်တော်ကအဲ့ဒီမှာခရေကနေပြီးတော့ခန္ဓာကိုယ်မှာအားမရှိတော့လို့အားမရှိတော့တယ်လို့မျိုးအာယုံနေပြီးသားဖြစ်တယ်ခန္ဓာကိုယ်မှာစိတ်ပိုင်းဆိုင်ရာဖြစ်စည်းတဲ့အတွက်ကြောင့်မလို့အာယုံနေကျန်တဲ့အရာဘာပဲလှုပ်လှုပ်အဲ့ဒီကိုယ်ခန္ဓာကအယံကိုပြော့နေပြီဖြစ်တယ်ဒါကြောင့်မလို့ခရစ်တော်ကိုဖန်ဆီးပြီးတော့လူတွေကခေါ်သွားတယ်နော်သူ့ကိုရိုက်နှက်တယ်ရိုက်နှက်တဲ့အခါမှာခန္ဓာကိုယ်ကအစကလေးကအာနေပြီးသားဆိုရင်ရိုက်နှက်ရင်ပို့ပြီးတော့နာကျင်တာဖြစ်တယ်ပို့ပြီးတော့အသားတွေကကွာသွားဖို့ရန်တော့အရန်လွယ်ကူတယ်အဲကြောင့်ယောမစစ်သားတွေရိုက်တဲ့အခါမှာခရစ်တော်ဟာအသားတွေအလွာလိုက်ကွာသွားတယ်ဆိုတာကိုကျမတို့မြင်တွေ့ရတယ်ယောမစစ်သားတွေကလည်းအားလုံးတီးတဲ့အတိုင်းပဲအလွန်မင်းရက်ဆက်ကြမ်းကြုတ်တဲ့သဘောရှိတယ်သူတို့ရိုက်တဲ့အခါမှာအသားတွေဟာကွာသွားရင်အထဲတွေကကလီစာကိုမြင်ရအောင်လို့သူတို့ကရိုက်တာဖြစ်တယ်ရိုးရိုးရိုက်တာမဟုတ်လူကိုမသိမရှင်လေးဖြစ်ယုံလေးရိုက်တာဖြစ်တယ်သူတို့ရဲ့အသေးသချင်းကဒီလိုမျိုးပုံစံဖြစ်ပါတယ်သူတို့ကလူကိုမတေရဘူးဒါပေမဲ့အရန်တေတာထက်ဆိုးတဲ့ခံစားချက်မျိုးကိုခံစားရအောင်လုပ်တာဖြစ်တယ်အဲ့တော့ခရစ်တော်ကရိုက်နှက်တဲ့ခါမှာသူ့ရဲ့ခန္ဓာကိုယ်ကအာနေပြီးသားဖြစ်တယ်အသားတွေကလည်းအလွာလိုက်ကွာကျသွားတယ်နော်အဲ့ဒီအပြင်ဘာလို့သိလဲခရစ်တော်ကိုနော်ဒီလိုမျိုးရိုက်နှက်ခြင်းမပြုခင်မှာလဲခရစ်တော်ကအဝေးကြီးကိုလမ်းလျှောက်ရသေးတာဖြစ်တယ်ပထမဦးဆုံးယေဘုယျမိကာယဖရဲ့အိမ်မှာအစ်စ်ခံရတယ်ပြီးတဲ့အခါမှာပြီးလက်မင်းစီမှာပြန်ပြီးအစ်စ်ခံရတယ်မိုင်မောင်းရဆိုဝေးပါတယ်လမ်းလျှောက်ရတယ်ဒီအပြင်ပြန်ပြီးတော့ပြိလမင်းကဘာလုပ်လဲဆိုလို့ရှိရင်ဟေရုစီမှာတွားပြီးတော့အစ်စ်ခံရမယ်ဆိုလို့ဆေရုစီကိုပြန်ပြီးတော့လမ်းလျှောက်ပြီးတွားရသေးတယ်ပြီးတဲ့အခါမှာဟေရုကပြိလမင်းစီပြန်လွတ်တဲ့အတွက်ကြောင့်မလို့ပြိလမင်းစီပြန်ရောက်လာတယ်ယေရှုခရစ်တော်ဟာဝေးစွာသောခရီးကိုညာတွင်ချင်းမှာသူခရီးနေရတာဖြစ်တယ်လမ်းမှာလည်းသူ့ကိုလူတွေရဲ့ဖိအားပေးမှုတွေကြက်ရဲပြုတ်မှုတွေစစ်စဲမင်းမြန်းခြင်းတွေများစွာသူခံရတယ်သူဟာစိတ်ပိုင်းဆိုင်ရာမှာထိခိုက်ခြင်းများစွာခံစားရပြီးပြီဖြစ်တယ်ဒီအခါမှာသူ့ကိုစပြီးတော့ရိုက်နှက်တဲ့အခါသူဘလောက်တောင်မှနာကျင်မလဲဆိုတာကျမတို့အားလုံးမြင်အောင်ကြည့်လို့ရတာဖြစ်ပါတယ်ကျမသိပါတယ်တော်တော်များများသောသူတွေ The Passion of Jesus Christ ဆိုတဲ့ဗီဒီယိုကိုကြည့်ဘူးကြမှာပါတမင်ကျမဒီအရာကိုဘာကြောင့်ပြန်ပြောလဲဆိုတော့အချို့သောအရာတွေကဗီဒီယိုကနေပြောလို့မရတဲ့အရာတွေများစွာရှိပါတယ်ဥပမာခရစ်တော်ဖျားဟာသူ့ရဲ့ကိုယ်ခန္ဓာကိုရိုက်နှက်တဲ့အခါမှာသူ့ရဲ့ကိုယ်ခန္ဓာမှာရှိနေတဲ့အသားတွေအလွာလိုက်ကွာသွားတယ်အဲ့လိုမျိုးပြီးလဲပြီးတော့သူတို့ကဘာလုပ်လဲဆိုလို့ရှင်ယေရှုကိုချုံနှောင်ပြီးတော့ရှင်ဘုရင်နော်ယူရာမျိုးရဲ့ရှင်ဘုရင်လုပ်လေမင်းကိုမင်းကဲတင်လေဆိုပြီးတော့လူတွေကပြည့်ရပြုတ်ပြီးတော့သူ့ကိုဝတ်ယုံဝတ်ပေးတယ်အားလုံးစဉ်းစားကြည့်ပါဒီဝတ်ယုံကိုဝတ်တဲ့အခါမှာဘလောက်တောင်မှနာကျင်မလဲအခုပဲရိုက်ထားတဲ့အသားမှာနော်နစ်ချနစ်ချစရာနေရာမရှိတော့အောင်ခန္ဓာကိုယ်တစ်ခုလုံးမှာဒဏ်ရာအပြည့်နဲ့ရှိနေတဲ့ကိုယ်ခန္ဓာအပေါ်မှာအဝတ်ကိုခြုံပေးတယ်ဆိုတာဟာဘလောက်တောင်နာကျင်လိမ့်မလဲအဲ့ဒီအပြင်အဲ့ဒီယေရှုခရစ်တော်ရဲ့တကိုယ်လုံးနာကျင်ပြီးတကိုယ်လုံးအားနည်းနေတဲ့ကိုယ်ခန္ဓာမှာခေါင်းပေါ်မှာစူးဆိုတဲ့သရဖူကိုစောင်းပေးတယ်အဲ့ဒီစူးကအစိတ်တွေပါတဲ့စူးဖြစ်တယ်အဲ့ဒီအစိတ်တွေပါတဲ့စူးကိုသရဖူဖြစ်လုပ်ပေးပြီးတော့ယေရှုခရစ်တော်မင်းကရှင်ဘုရင်ဖြစ်တယ်ဆိုရင်ဒီသရဖူကိုစောင်းပါဆိုပြီးတော့ပြည့်ရည်ပြုတ်ပြီးတော့သူ့ရဲ့ခေါင်းမှာစောင်းပေးတယ်ခေါင်းရဲ့ဥယျာဉ်ပြားတွေကအလွန်မင်း sensitive ဖြစ်တဲ့နေရာဖြစ်ပါတယ်ခန္ဓာကိုယ်တစ်ခုလုံးမှာခေါင်းကအလွန်မင်းထိခိုက်လွယ်တဲ့နေရာဖြစ်တယ်အဲ့ဒီနေရာကိုတွားပြီးတော့သူနော်စူးနဲ့ထိုးတာဖြစ်တဲ့အတွက်ကြောင့်ခေါင်းကနေသွေးတွေကအင်မတန်ထွက်တယ်လူတွေကခတ်မှန်းတယ်ခရစ်တော်ကကားတိုင်းမှာမတက်ရင်တော့မှသူတို့ရိုက်ထားတဲ့ဒဏ်ရာရဲ့ခေါင်းမှာစူးနော်ခေါင်းမှာစွပေးတဲ့သရဖူရဲ့အစူးကြောင့်မို့လို့ထွက်လာတဲ့သွေးရဲ့ကြောင့်မို့လို့သွေးထွက်လွန်ပြီးတော့တည်ဆုံးနိုင်တာဖြစ်တယ်ခရစ်တော်ကိုခေါင်းမှာလည်းသရဖူဆောင်းပေးတယ်ဝတ်ယုံလည်းဝတ်ပေးပြီးတော့ရှင်ဘုရင်ဖြစ်ချင်းမြောက်ပြီရှင်ဘုရင်ဖြစ်ပြည့်ရည်ပြုတ်ကြတယ်ပြီးလဲပြီးတော့ခရစ်တော်ကိုကားလိုက်ကိုထမ်းပြီးတော့ကရဏီလမ်းကိုရှောက်ခိုင်းတယ်လမ်းမှာအကျဉ်းချင်းခရစ်တော်လဲကြတယ်ကြီးစွာသောနာကျင်ခြင်းသူခံစားရတယ်ဒါပေမဲ့ခရစ်တော်လမ်းတဝက်မှာမရက်လိုက်ပါဘူးခရစ်တော်အဆုံးထိသွားခဲ့တယ်။အဲဒီကားတိုင်ကိုရောက်တဲ့အခါမှာသူ့ကိုတကိုယ်လုံးမှာခုနကတည်းကဝတ်ထားပေးတဲ့ရှင်ဘုရင်ဆိုပြီးတော့ဝတ်ထားပေးတဲ့ဝတ်ယုံကိုချွတ်လိုက်တယ်။
ညီကိုမောင်တို့ခံစားကြည့်ပါခန္ဓာကိုယ်မှာကျမတို့ပတ်တီးစီးထားတယ်ဆိုရင်အဲ့ဒီပတ်တီးကိုခွာရင်တဘလောက်နာကျင်မလဲခုနကတော့သွေးတွေနဲ့တကိုယ်လုံးပြည့်နှက်နေတဲ့ခရစ်တော်ကိုတော့ဘယ်သူမှစေမလိမ့်ပေးဘူးဆိုတော့ကျမသိတယ်တကိုယ်လုံးမှာသွေးတွေနဲ့ပြည့်နေတဲ့ကိုယ်ခန္ဓာအပေါ်မှာဝတ်ယုံကိုဝတ်ပေးတယ်ဆိုကြဲကွာကိုယ်ခန္ဓာနဲ့အဲ့ဒီဝတ်ယုံတွေကကတ်နေလောက်ပြီးဖြစ်တယ်သွေးတွေကြောင့်မလို့ကတ်လေအဲ့ဒီဝတ်ယုံကိုခွာရင်ခရစ်တော်ဟာဘလောက်တောင်မှကြီးစွာသောနာကျင်ခြင်းကိုတကိုယ်လုံးခံစားရလိမ့်မယ်အဲ့ဒီဝတ်ယုံကိုခွာပလိုက်တယ်ခရစ်တော်ကိုအဝတ်ချီးစီးထားမယ်နာကျင်ခြင်းရဲ့ရှက်ကြောက်ခြင်းရဲ့ပြင်းစွာသောဝေဒနာဟာခရစ်တော်အပေါ်မှာရှိနေတယ်ဒါပေမဲ့အဲ့ဒီအချိန်မှာဘာလုပ်လိုက်လဲဆိုတော့ခရစ်တော်ရဲ့လက်ကဝတ်မှာတန်နဲ့စရိုက်တယ်အားလုံးသိတယ်လက်ကဝတ်ကအလွန်မင်းနူးညံ့တဲ့နေရာဖြစ်တယ်လဝါကိုရိုက်တဲ့အခါတန်နဲ့ရိုက်တာမဟုတ်ပါဘူးလက်ကဝတ်နားမှာတန်နဲ့ရိုက်တယ်သွေးထွက်အမြန်ဆုံးနေရာမှာတန်နဲ့ရိုက်လိုက်ခြင်းဖြစ်တယ်ပြီးတဲ့အခါမှာခန္ဓာကိုယ်ကို position မမှန်အောင်ထားပြီးအသက်ရှူဖို့ရန်အတွက်အရန်ခက်ခဲတဲ့ပုံစံနဲ့ကားတိုင်းမှာရိုက်ပြီးတော့တတ်တာဖြစ်တယ်ကားတိုင်းမှာဘာကြောင့်တတ်လဲဆိုအချားနီးလန်းနဲ့မတတ်ဘဲဘာဖြစ်လို့ကားတိုင်းမှာတတ်လဲဆိုကားတိုင်းပေါ်မှာလူတယောက်ဟာရက်ရတယ်ဆိုတဲ့အရာကအလွန်မင်းအသက်ရှူဖို့ရန်အတွက်ခက်ခဲတဲ့ပုံစံဖြစ်တယ်ခန္ဓာကိုယ်ကို position မကျအောင်ထားထားတဲ့အတွက်ကြောင့်အသက်ရှူလို့မရဘူး oxygen ဝင်လို့မရဘူး carbonate oxide လည်းခန္ဓာကိုယ်တွေကနေအပြင်ကိုထွက်လို့မရတဲ့ပုံစံဖြစ်တယ်ဒါကြောင့်မလို့ခရစ်တော်ရဲ့ခြေထောက်မှာ weight တွေအားလုံးကမှီခိုနေပြီးတော့ခန္ဓာကိုယ်တစ်ခုလုံးကခန္ဓာကိုယ်တစ်ခုလုံးရဲ့ weight ကိုခြေထောက်ကမနိုင်နိုင်တဲ့အခြေအနေဖြစ်တယ်carbonate oxide ကလည်းအပြင်ကိုထွက်လို့မရတဲ့အတွက်ကြောင့်ခန္ဓာကိုယ်တွေက organs တွေအားလုံးကလည်းပျက်စီးသွားတယ်ခရစ်တော်ကိုအဲ့ဒီအပြင်သူတို့ကသေလားမသေလားဆိုတာသိချင်တဲ့အတွက်ကြောင့်နှလုံးရဲ့အောက်ကိုခလန်တန်နဲ့ထိုးကြည့်လိုက်တယ်အဲ့ဒီအခါမှာရေရဲသွေးရဲတီးခြားစီထွက်လာတယ်အဘိဓေယဘာလဲခရစ်တော်ဒီဆုံးသွားပြီဖြစ်တယ်ညီကမောင်မတော်ကျမဘာကြောင့်ဒီအရာကိုပြန်ပြောနေရလဲဆိုတော့ခရစ်တော်ဖျားဟာတေချာပေါက်လွန်ခဲ့တဲ့2000ကျော်ကဒီဆုံးခဲ့တာဖြစ်တယ်ခရစ်တော်မသေးဘူးဆိုရင်ခရစ်တော်ထမြောက်တယ်ဆိုတဲ့အကြောင်းကိုကျမတို့ပြောစရာဆက်မလို့တော့ဒါပေမဲ့တေချာပေါက်ခရစ်တော်ဖျားဟာဒီဆုံးခဲ့ခရစ်တော်ဖျားကရိုးရိုးတေခဲ့တာမဟုတ်ပါပြင်းစွာသောဝေဒနာကိုခံစားရပြီ။သူ့ရဲ့ခန္ဓာကိုယ်ရဲ့အင်္ဂါတစ်ခုချင်းစီတိုင်းဟာပြင်းစွာသောဝေဒနာကိုခံစားခဲ့ရတယ်။ခေါင်းကနေခြေပြားထိတနေရာမှမလွတ်အောင်အင်္ဂါအစိတ်ပိုင်းတိုင်းဟာပြင်းထန်စွာဝေဒနာခံစားခဲ့ရ။ဘာအတွက်လဲဆိုတော့သူ့ရဲ့အင်္ဂါတစ်ခုချင်းစီတိုင်းကျန်းမာစေဖို့ရန်အတွက်ဖြစ်တယ်။ခရစ်တော်ပြအဲ့ဒီအသွေးနဲ့ကျမတို့ကိုရွေးနှုတ်ခဲ့တယ်။အဲ့ဒီနာကျင်ခြင်းနဲ့ကျမတို့အတွက်ပေးဆက်ခဲ့တယ်။အဲ့ဒီခရစ်တော်ဟာဒီလိုတည်ပြီးသွားတဲ့အခါမှာသူညှုံနှံခြင်းခံရတယ်။ဒါပေမဲ့ခရစ်တော်ကိုတည်ခြင်းကမစီသားနိုင်ဘူးဖြစ်တယ်။သုံးရမြောက်တဲ့နေ့မှာအဲ့ဒီခရစ်တော်ဖရားဟာတည်ခြင်းမှန်ကိုအောင်မြင်ခဲ့တယ်။ဟာလေလုယာ။ခရစ်တော်ဖရားရဲ့အုတ်ကူကပွင့်လျက်ရှိတယ်။မိတ်ဆွေကျမပြောပြခြင်းနဲ့ယောမစစ်သားတွေကအလွန်မတိကျတဲ့စစ်သားတွေဖြစ်တယ်။နှိမ့်ဆက်ရမှာလဲ specialist ဖြစ်တယ်လို့ဂူဆောင်တဲ့နေရာမှာလဲ specialist တွေပါ။ဘယ်တော့မှသူတို့ကလွတ်သွားတယ်ဆိုတာမရှိဘူး။ချိုးကပြောတယ်ခရစ်တော်ကတည်သွားတယ်ဒါပေမဲ့နော်အချိုးကပြောတယ်ခရစ်တော်ကတကယ်မတည်ဘူး။ပြန်ပြီးတော့ရှင်လာတာဒါကြောင့်မလို့နော်လူတွေကခရစ်တော်ထမြောက်တယ်လို့ထင်တာမဟုတ်ပါဘူးခရစ်တော်ကားတိုင်းမှာတကယ်တည်ပါတယ်။ဆရာဝန်ကြီးခံမှန်းချက်ရခရစ်တော်ကလန်နဲ့မထိုးရင်တောင်မှသူခံရတဲ့ဒံရာကြောင့်သွေးထွက်လွန်ပြီးတော့တည်နေပြီဖြစ်တယ်။ကားတိုင်းမှာရိုက်နှက်တဲ့အတွက်ကြောင့်မို့လို့အင်္ဂါတွေအားလုံးကစုပ်ပြတ်တက်နေပြီဖြစ်တယ်။ခရစ်တော်ဟာတကယ်တည်ပါတယ်။အချို့ကကြတော့လည်းညင်းတယ်။ခရစ်တော်ကတည်ပေမဲ့သူ့ရဲ့အုတ်ဂူကဒီတိုင်းပဲနော်တပည့်တွေကညဘက်မှာလာခိုးသွားတာဖြစ်လိမ့်မယ်။အိုးမဖြစ်နိုင်ပါဘူးညီကောင်မောင်မတို့သူ့ရဲ့တပည့်တွေကအရန်ကိုကြောက်နေတဲ့အချိန်ဖြစ်ပါတယ်။ယေရှုကိုယောမစစ်သားတွေလာဖမ်းတဲ့အချိန်မှာတပည့်တွေတိတ်ရောက်တောင်မကြံဘူးအကုန်ထွက်ပြေးတာ။တပည့်တော်တယောက်ဆိုရင်အဝတ်တောင်မပါတော့ဘူးထွက်ပြေးတာဘလောက်တောင်ဒီလူတွေကကြောက်တက်လဲသူတို့ကြောက်ရင်လည်းကြောက်စရာပဲဘာဖြစ်လို့လဲဆိုတော့ယောမစစ်သားတွေကအဲ့ဒီအချိန်မှာနိုင်ငံကိုအုပ်ချုပ်တာဖြစ်တယ်ဒီလူတွေအလုံးကလက်မညွတ်တဲ့စစ်သားတွေဖြစ်တယ်ယေရှုရဲ့တပည့်တွေကဘလို့နီးနေမှယေရှုကိုလာပြီးတော့အလောင်းကိုခိုးပို့ရန်အတွက်ဆိုမဖြစ်နိုင်ပါဘူးပို့ပြီးတော့မဖြစ်နိုင်တဲ့အရာကလာမယ်ဆိုရင်တောင်မှအဲ့ဒီအုတ်ကူအဝမှာပိတ်ထားတဲ့ကြောက်တုံးကြီးကအလွန်မင်းလေးတာဖြစ်တယ်
ခိုးတယ်ဆိုတာမတိမတားလေးလုံးမှာပဲရတဲ့အလုပ်တစ်ခုပါဒါပေမဲ့ဒီလောက်လေးတဲ့ကြောက်တုံးကြီးကိုလူမတိအောင်ဘယ်သူမှမလို့မရပါဘူးယေရှုခရစ်တော်ရဲ့အုတ်ဂူဟာကောင်းကင်တမန်ကြီးရဲ့ဖွင့်ပေးခြင်းကြောင့်ဒါလည်းပွင့်နိုင်တာဖြစ်တယ်ယေရှုရဲ့အုတ်ဂူဟာသုံးရမြောက်တဲ့နေ့မှာပွင့်လျက်ရှိတယ်အဲ့ဒီအုတ်ဂူထဲမှာယေရှုရဲ့အလောင်းတော်မရှိတော့ဘူးဖြစ်တယ်ဒါပေမဲ့တပည့်တော်မှတယောက်ကအဲ့ဒီမှာရောက်လာတယ်ရောက်လာပြီးတော့အဲ့ဒီအုတ်ဂူမှာလာပြီးတော့ယေရှုရဲ့အလောင်းကိုစေးနဲ့စီရင်ဖို့ရန်အတွက်သူရောက်လာတဲ့အခါမှာအုတ်ဂူထဲမှာဘယ်သူမှမရှိတော့တဲ့အခါသူပဝန်းကျင်ကလူတွေကိုလိုက်မိတယ်ဒီမှာရဲ့သခင်ကိုဘမဝတ်ထားကြလေဒါပေမဲ့ကောင်းကင်တမန်ကလာပြောတယ်လူသေးတွေရှိတဲ့နေရာမှာအသက်ရှင်နေသူကိုမရှာပါနဲ့ဘာလဲအဘိဘေကယေရှုခရစ်တော်ဖခင်ဟာအေကအမှန်ရှင်ပြန်ထမြောက်ခဲ့ပြီဖြစ်တယ်ညီကမောင်မတို့ဒီအမျိုးသမီးကမဂရာလာမာရီပါတနည်းအားဖြင့်တစ်ချိန်လုံးကနဆိုးဆွဲလို့မကောင်းတဲ့အမျိုးသမီးမို့လို့လူတွေကပြစ်ပယ်ထားတဲ့အမျိုးသမီးတစ်ယောက်ပါဒီအမျိုးသမီးရဲ့ပြန်ပြောတဲ့စကားကိုစံစာထဲမှာထည့်ထားတယ်ဆိုတာဟာတကယ်မှန်ကန်လို့သာလူတွေကထည့်ထားတာဖြစ်တယ်မိုးရင်တော့အကြောင်းမဲ့ဘသူကမှထည့်မှာမဟုတ်ဘူးဆိုတာအားလုံးကိုသိစေချင်တယ်တပည့်တော်တွေကိုယ်တိုင်နောက်ပိုင်းမှာယေရှုကိုအချိန်ချင်းမြင်ရတယ်အချိန်ချင်းမြင်ရတယ်ဒါကြောင့်မို့လို့သူတို့ဟာမဂဒါလာမာရီနဲ့ယေရှုနဲ့တွေ့တဲ့အကြောင်းကိုယုံကြည်ပြီးတော့ဒီစံစာအုပ်ထဲမှာပြန်ပြီးရေးထည့်ထားတာဖြစ်တယ်ယေရှုဟာဧကအမရှင်ပြန်ထမြောက်ခဲ့တယ်ဒါဟာတတ်သေးတယ်ဖြစ်တယ်ယေရှုကသေးခဲ့တာမှန်လို့ယေရှုဟာပြင်ပြီးရှင်ခဲ့တာမှန်လို့တပည့်တော်တွေအားလုံးကယေရှုခရစ်တော်ကိုတွေ့ဖူးတာမှန်လို့ဒီမဿဲမာကုလူကာယောဟန်ဆိုတဲ့ခရစ်ဝင်ကျမ်းကြီးဟာရှိနေခဲ့တာဖြစ်တယ်။အဲ့ဒီအပြင်ယေရှုခရစ်တော်ကတပည့်တွေကိုသူ့ရဲ့ကိုယ်ခန္ဓာကိုပြတယ်။သူပြန်လဲရှင်ပြန်ထမြောက်ပြီးတဲ့အခါမှာသူ့ရဲ့ကိုယ်ခန္ဓာကိုထိပြီးတော့လူတွေကိုစမ်းခိုင်းတယ်။ငါပင်ဖြစ်တယ်။စမ်းကြည့်ခိုင်းတယ်။အေကအမှန်ခရစ်တော်ဖျားဖြစ်နေတယ်။သူ့လက်မှာရှိတဲ့တန်ရိုက်ရာတွေကလွဲလို့။ဒဏ်ကျက်ရာတွေကလွဲလို့။သူဟာအသက်ရှင်ရရှိခဲ့တယ်။ဒီလောကကြီးထဲမှာရလေးစင်နေပြီးတော့ယေရှုခရစ်တော်ဟာတပည့်တွေကိုကိုထင်ရှားပြခဲ့တယ်။သူအသက်ရှင်တယ်။ဒီသတင်းစကားကဘာကိုပြောနေတာလဲ။ညီကိုမောင်မတို့စံစာကဒီလိုပြောပါတယ်။ခရစ်တော်ကိုတည်ခြင်းကထမြောက်စေတဲ့ဝိညာဉ်ဟာကျမတို့အတွက်လည်းဖြစ်တယ်။ယေရှုခရစ်တော်ဟာတန်ရှင်သောဝိညာဉ်တော်ရဲ့တကူတော်အားဖြင့်ရှင်ပြန်ထမြောက်ခဲ့တယ်။အဲ့ဒီဝိညာဉ်တော်ရဲ့တကူတော်ကိုယေရှုခရစ်တော်ဖျားကကျမတို့ကိုလည်းပေးတယ်။ဒီနေ့မှာခရစ်တော်ဖျားရဲ့ရှင်ပြန်ထမြောက်ခြင်းဟာကျမတို့အားလုံးအတွက်မျှော်လင့်ချက်ဖြစ်တယ်။အဲ့ဒီတကူတော်ကြီးမားတဲ့ဖျားရဲ့တကူတော်ဟာသင်နဲ့ကျမအတွက်ဖြစ်တယ်အဲ့ဒီတကူတော်ဟာအခုလိုမျိုးအချိန်တင်ပွားရဲ့နောက်ဆုံးလိုမျိုးအချိန်ရောက်နေတဲ့အချိန်တင်ပွားမှာရှင်မှာဘာလို့ရမယ်မမသိတဲ့အချိန်အရာခက်သိမ်းဆုံးရှုံးသွားပြီလားလို့ထင်ရတဲ့အချိန်မှာတင်ကိုပြန်ပြီးတော့တတိယစီချင်တယ်တင်ပွားဟာအဆုံးမဟုတ်သေးဘူးဖြစ်တယ်အံ့ဩစရာကောင်းတဲ့အရာတွေဖြစ်လာအောင်မယ်ဘာကြောင့်မလို့လဲဆိုခရစ်တော်ဖျားကိုရှင်ပြန်ထမြောက်စေတဲ့ဝိညာဉ်တော်ရဲ့တကူတော်ဟာတင့်အတွက်ဖျားကကျင်းစံပေးထားလို့ဖြစ်တယ်အဲ့တော့ဒီနေ့မှာခရစ်တော်ဖျားရဲ့တည်ခြင်းခရစ်တော်ဖျားရဲ့ထမြောက်ခြင်းအားလုံးနားလေသဘောပေါက်ပြီကျမတို့ရဲ့အသက်တာကိုဖခင်ဘလောက်တောင်ချစ်လဲဖခင်ဘလောက်တောင်တန်ဖိုးထားလဲဖခင်ဘလောက်တောင်အဖိုးခပေးပြီးရွေးနှုတ်ခဲ့ရလဲဖခင်ဘလောက်တောင်မှကြီးမားတဲ့အကျင့်စီတွေတင့်အတွက်ရှိလဲဖခင်ဘလောက်တောင်မှတင့်ကိုထောက်ပံ့ပေးခြင်းလဲဒီလိုပြောပါတယ်တားတော်ကိုပေးတဲ့ဖခင်ကတားတော်နဲ့တကွခတ်သိမ်းသောအရာတွေကိုတင့်တို့ကိုမပေးဘဲမနေဘူးတားတော်ကိုတောင်မှတင့်နဲ့ကျမကိုရက်ရောစွာဖခင်ကပေးခဲ့တာကျန်တဲ့အရာအားလုံးကိုလဲတင်ကိုပေးဖို့ရအတွက်ဘုရားခင်အစဉ်သင်းရှိတာဖြစ်တယ်။ဒါပေမဲ့ကျမတို့ဘက်ကနေလုပ်ရမယ့်အရာတစ်ခုပဲရှိပါတယ်။အဲ့ဒီအရာကဘာလဲဆိုတော့ယုံကြည်ဖို့ရအတွက်။ဘုရားခင်ကကျမတို့ကိုအများကြီးမတောင်းဆိုပါဘူး။အဖို့ခပေးဖို့ရအတွက်မတောင်းဆိုပါဘူး။ခရစ်တော်လိုမျိုးနာကျင်ခြင်းကိုခံဖို့ရအတွက်လည်းမပြောပါဘူး။ဒါပေမဲ့ခရစ်တော်ဘုရားကိုယုံကြည်ဖို့ရအတွက်တော့လိုအပ်တာဖြစ်တယ်။ဒီနေ့လိုနေ့မှာခရစ်တော်ဘုရားဟာတင်းနေကျမတို့အဖို့ခလွန်ခဲ့တဲ့နှစ်2000မှာပေးခဲ့တယ်ခရစ်တော်ဘုရားဟာအဲ့ဒီနာကျင်ခြင်းတွေထဲကနေထမြောက်ခဲ့တယ်။အဲ့ဒီအရာဟာတင့်အတွက်ဖြစ်တယ်လို့တင်ယုံကြည်မယ်ဆိုရင်တင်ဟာဒီနေ့ပင်ကယ်တင်ခြင်းကိုခံစားရမယ်။ကယ်တင်ခြင်းဆိုတာယခုဘဝတွင်မှာမကောက်။နောင်ဘဝမှာပါကောင်းစားရတဲ့အခွင့်ကိုတင်ခံစားရမှာဖြစ်တယ်။ဒါကြောင့်မို့လို့ခရစ်တော်ရဲ့ကြီးစွာသောအဖို့ခါတွေနားလေပြီးခရစ်တော်နောက်ကိုလိုက်နိုင်သောသူတွေဖြစ်ပါစေ။
ခရစ်တော်ဖျားရဲ့အောင်မြင်ခြင်းကိုဆွဲကိုင်နိုင်သောသူတွေဖြစ်ပါစေ။ခရစ်တော်ဖျားအောင်မြင်စေတဲ့ဝိညာဉ်တော်တကူတော်နဲ့ပြည့်ဝသောသူတွေဖြစ်ပါစေ။အားလုံးပဲအတူတူကကျွန်မနဲ့အတူဆုတောင်းရအောင်။အားလုံးရှေ့နေရာမှာလက်တွေမြောက်ထားရအောင်။ကျွန်မနဲ့အတူဆက်ကြရအောင်။ဟောဟာလေလုယာ။ဂျေဇုတင်တဲ့အဖ။ဒီနေ့မှာကိုရောပေးခဲ့တဲ့အဖို့အခတွေကိုရောရဲ့ခံခဲ့ရတဲ့နာကျင်ခြင်းတွေကိုရောရဲ့ပေးခဲ့ရတဲ့မြောက်ဆွန့်လွတ်ခြင်းတွေအားလုံးအတွက်ကိုရောကိုကျေးဇူးတင်ပါတယ်ကျွန်ုပ်တို့ဟာကိုရောကြောင့်သာယနေ့မှာလွတ်မြောက်ခြင်းခံစားရတာပါအပြစ်ရဲ့အခတွေကိုကိုရောခံပေးခဲ့သောကြောင့်ကျွန်ုပ်တို့ဟာတတ်တာရတဲ့ဘဝပြန်လည်ပြီးရတာပါထိုအရာတွေအတွက်ကျွန်တို့ကိုရောကိုမချီးမွမ်းမနေနိုင်ပါဘူးယေရှုကိုရောကိုကျွန်တို့ချီးမွမ်းပါတယ်ကိုရောကိုကျွန်တို့ကောင်းချီးပေးပါတယ်ယေရှုကိုရောဟာဘယင်တကာရဲ့ဘယင်သခင်တကာရဲ့သခင်ဖြစ်ပါတယ်ကျွန်တို့ကိုရွေးနှုတ်ခဲ့တဲ့ကျွန်တို့ရဲ့ရှင်သခင်ဖြစ်ပါတယ်အဖာဒါကြောင့်မလို့ကိုရောကိုကျွန်တို့ချီးမြှောက်ပါတယ်ယေရှုကိုရောဘုန်းကြီးပါစေကိုရောကျွန်တို့ရဲ့အသက်တာထဲမှာကိုရောရွေးနှုတ်ခဲ့တဲ့အရာကိုမအောင်မေ့ဘဲနဲ့ကိုပဲကြည့်ရှုခဲ့တဲ့အချိန်တွေကိုရဲ့ကောင်းမှုကုသိုလ်ကိုပဲအားကိုးခဲ့တဲ့အရာတွေအတွက်တောင်းပန်ပါတယ်ဒီနေ့ကစပြီးကိုရောကိုပြန်လေခိုလုံဖို့ရန်အတွက်ကျွန်တို့တို့ဆုံးဖြတ်ပါတယ်ဖာဒါကြောင့်မလို့ကိုရောထက်ကျွန်တို့တို့ပြန်လေချင်းကပ်လာပါတယ်ကိုရောကိုကျွန်တို့တို့အားကိုးပါတယ်ခရစ်တော်၌ရှင်လျင်အောင်မြင်သောသူတွေဖြစ်တယ်ခရစ်တော်ဟာကျွန်တို့တို့ကိုအောင်မြင်သောသူချက်အောင်မြင်သောသူတွေဖြစ်စေတယ်ခရစ်တော်ကိုသိခြင်းမှထမြောက်စေသောဝိညာဉ်တော်ရဲ့တကူတော်ဟာကျွန်ုပ်တို့အတွက်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တို့တို့ယနေ့မှဝန်ခံပါတယ်ဖာဒါကြောင့်မလို့ဒီနေ့မှကြည်ရှုနေတဲ့သူတွေအတိတ်ရဲ့အသက်တာထဲမှာဟိုဖာဖျားခေမလွတ်မြောက်တော့သူတွေစိတ်ပင်ပန်းနေတဲ့သူတွေဒုက္ခရောက်နေတဲ့သူတွေအိုးဖခင်အရောက်ချင်းစီတိုင်းကိုတေခြင်းကိုအောင်မြင်တဲ့ဖခင်ရဲ့သားသမီးတွေဟာခတ်သိမ်းသောအရာတွေကိုလည်းအောင်မြင်မယ်ဆိုတဲ့အရာကိုသိစေတော်မူပါသူတို့ကိုလွတ်မြောက်ခြင်းရရှိစေပါအောင်မြင်ခြင်းရရှိစေတော်မူပါအဖာကိုတို့ကိုယေရှုတင်တဲ့ဒီနေ့မှာကြည်ရှုနေတဲ့သူတွေရဲ့အပေါ်မှာတန်ရှင်းသောဝိညာဉ်တော်ရဲ့တကူတော်ဆင်းသက်တော်မူပါဖခင်နေရာယူလျက်အလုပ်လုပ်တော်မူပါအိုးဖခင်သူတို့ရဲ့အသက်တာမှာထမ်းနေရတဲ့ဝန်တွေအလုံးကိုလွတ်မြောက်ရတဲ့အခွင့်ကိုပေးတော်မူပါဖာဖျားတခင်ကိုရောကိုကျေးဇူးတင်တယ်ကိုရောပေးခဲ့တဲ့အဖို့ခါတွေအတွက်ကျေးဇူးတင်တယ်ကိုရောအောင်မြင်ခဲ့တဲ့အရာတို့ကိုရောကိုကျွန်တော်တို့ချီးမွမ်းတယ်ခရစ်တော်ဖျားကိုရောကယခုဘဝနောင်ဘဝထာဝရကာလတိုက်အောင်ချီးမြှောက်ခြင်းခံထိုက်တဲ့သိုးတငယ်ဖြစ်ပါတယ်ကိုရောဘုန်းကြီးပါစေကိုရောကိုကျွန်တော်တို့ချီးမွမ်းတယ်ကိုရောကိုကျွန်တော်တို့ကောင်းချီးပေးတယ်ကိုရောထာမကျွန်တော်တို့ရဲ့အသက်တာတွေကိုစက္ကန့်အနှံကြပါတယ်ဒီနေ့မှာကျွန်မအထူးပဲဆုတောင်းပေးခြင်းတယ်ခန္ဓာကိုယ်မှာမကျန်းမာတဲ့သူတွေဒီခန္ဓာကိုယ်အစိတ်ပိုင်းပေါ်မှာလက်တင်ထားပါခရစ်တော်ပြားခေါင်းကနေခြေထိတနေရာမှမလွတ်အောင်နေရာတိုင်းမှာပြင်းထန်တဲ့ဝေဒနာကိုသင်ရဲ့အပြစ်ကြောင့်ခံစားခဲ့ရပြီးဖြစ်တယ်ဒါကြောင့်မလို့အပြစ်ကြောင့်မလို့သင်ခံရတဲ့ယောဂဝေဒနာတွေအားလုံးကိုဒီနေ့မှာလွတ်မြောက်စေခြင်းနဲ့လက်တင်ထားပါကျမနဲ့အတူယုံကြည်ခြင်းနဲ့ဆုတောင်းရအောင်ကိုရောရဲ့နှုတ်ကပတ်တော်ကပြောပါတယ်ကိုရောခံခဲ့ပြီးသောဒဏ်ချက်တော်များအပြစ်ကျမ်းမာလေးရှိပြီလို့ကိုတို့ပြောထားပါတယ်ဒီအရာကိုကျွန်တော်တို့ဒီနေ့မှာကင်ဆွဲပါတယ်အဖဒီနေ့မှာမကျမ်းမာတဲ့သူတယောက်ချင်းစီတိုင်းအယောက်ချင်းစီတိုင်းကိုကိုတို့လွတ်မြောက်ရတဲ့အခွင့်ကိုပေးပါဖခင်တခင်နာကျင်ခြင်းတွေအားလုံးကိုကိုတို့ယူဆောင်သွားပြီလို့ဝန်ခံပါတယ်ကျမ်းမာခြင်းတကူတော့တို့ပေါ်မှာတက်ရောက်လေမိမိတို့ရှိတဲ့နေရာမှာဖြစ်လေကျမ်းမာစေတော်မူပါအဖကိုယ်တို့ကိုကျေးဇူးတင်တယ်ကိုတို့ virus တွေဟိုဖရာတခင်ယောဂါတွေခံစားနေရတဲ့ဒုတွေအယောက်ချင်းစီတိုင်းကိုလေကိုတို့ရှိတဲ့နေရာမှာပြင်လေကျမ်းမာစေပါကိုတို့ဟာနမိတ်လက္ခဏာဖရာဖြစ်ပါတယ်ကိုတို့ဟာကျမ်းမာခြင်းရဲ့အရှင်ဖြစ်ပါတယ်ထို့ရာကိုတမီးတို့ယုံကြည်ပါတယ်အဖဒါကြောင့်မလို့ယနေ့မှာကျွန်တော်တို့ကြင်ညာပါတယ်ကြည်ရှုနေတဲ့သူတိုင်းကိုကျမ်းမာရတဲ့အခွင့်ကိုကိုတို့ပေးသနာတော်မူပါဒီပြင်ကိုတို့တမီးဆုတောင်းပါတယ်ကိုတို့ဟာခန္ဓာကိုယ်သာမကပါစိတ်ပိုင်းဆိုင်ရာမှာလေးပြင်းစွာသောညှင်းဆဲခြင်းကိုခံခဲ့ရပါတယ်။ကိုရောအားတစ်ခုမှမရှိတော့လောက်အောင်ကိုရောဟာပြင်းထန်တဲ့ဝေဒနာကိုခံစားခဲ့ရပါတယ်။ကိုရောဒီစိတ်ပိုင်းဆိုင်ရာမှာသားသမီးတွေရဲ့မလွတ်မြောက်ခြင်းတွေအတွက်ကိုရောခံခဲ့ရတာပါ။သားသမီးတို့ကိုယနေ့မှာစိတ်ပိုင်းဆိုင်ရာအားနည်းနေတဲ့သူတွေပင်ပန်းနေတဲ့သူအယောက်ချင်းဆိုင်လေကိုရောတတ်တာပျောက်ကင်းရတဲ့အခွင့်ကိုပေးပါ။အယောက်ချင်းစီတိုင်းကိုကျမ်းမာရတဲ့အခွင့်ကိုပေးပါစိတ်ပိုင်းဆိုင်ရာကျမ်းမာခြင်းနဲ့ဖြည့်ပေးပါမိကြောင်းသမီးစက္ကန့်အနားဆူတောင်းပါတယ်ဖာကိုတို့သမီးတို့ဒီနေ့မှဒီနေ့အခြေအနေတွေအားလုံးကိုခရစ်တော်ဖျားရဲ့လက်ထဲတော့အပ်နှံပါတယ်
အစအလေးဆုံးကိုတည်တော်ဖုရားကျွန်ုပ်တို့အတွက်အစဉ်အမြဲရှိပေးတော်ဖုရားကိုရောလက်တော်တွေမှာကျွန်တို့ရဲ့အသက်တာကိုစက္ကပ်အပ်နံပါတယ်ယေရှုဖုရားနာမ၌သမီးတို့ဆုတောင်းကြပါတယ်အဖာအာမင်ဟာလေလုယာဂျေဇုတင်ဖုရားခင်အရောက်ချင်းစီရန်ကိုကောင်းချီးပေးပါစေသင်ရဲ့ဘဝအသက်တာဟာခရစ်တော်ဖုရားရဲ့အသေးခံခြင်းကြောင့်သင်ဟာအောင်မြင်တော်သူလွတ်မြောက်တော်သူဖြစ်ခွင့်ရပြီဖြစ်တယ်ခရစ်တော်ဟာတည်ခြင်းကိုအောင်မြင်တယ်လို့ပဲသင်အသက်တာဟာခတ်သိမ်းသောအမှုအရာတို့ကိုအောင်မြင်လိမ့်မယ်လို့ယုံကြည်ရအောင်အရောက်ချင်းစီရန်ကိုဖုရားခင်ကောင်းချီးပေးပါစေမိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေအားမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုကိုယ်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုကိုယ်ခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။